အားလုံးပဲမင်္ဂလာပါရှင်။သမီးကတော့ရန်မန်နေဂျာ batch တွဲမှာတင်ကြားနေတဲ့ Mac ETV ဆိုလို့ဖြစ်ပါရဲ့ရှင်။အခုဒီနေ့ပြပြပေးမှာကတော့ business management နဲ့ပတ်သက်ပြီးတော့အကြောင်းလေးပေါ့နော်။ဒီချက်ထက်နဲ့ဒီချက်လဲလို့ပြပြရလေးရနေပြီးတော့သမီးကစာအုပ်ထဲမှာချမှတ်ထားပြီးတော့ကိုတိတက်တော့လေးကိုပြန်ပြီးတော့ပြပြပေးမှာဖြစ်ပါရဲ့ရှင်။အဓိကတော့ business management ဆိုတာနဲ့ business တစ်ခုလုပ်မယ်ဆိုလို့ရှိရင်လိုအပ်တဲ့အကြောင်းအရာတွေအရင်ဆုံးပြပြပေးခြင်းပါတယ်ပေါ့နော်။ဒီ business ဆက်လုပ်ပြီဆိုလို့ရှိရင်ဒီကိုယ့်ရဲ့စီးပွားရေးပေါ့နော်။အဲ့လို business လုပ်ပြီဆိုတာနဲ့အမြတ်ဒီစီးပွားရေးတစ်ခုလုပ်ပြီဆိုတာနဲ့ကိုကအမြတ်ကိုပဲကြည့်ရမယ်ကိုကအမြတ်လိုချင်ကိုပဲလုပ်တာဘာဘလို့ပဲရောင်းရစီးပွားရေးအကြီးပဲဖြစ်ဖြစ်အသေးလေးပဲဖြစ်ဖြစ်ကိုကအဲ့အမြတ်ရအောင်ပဲအမြတ်ကိုပဲအဓိကစဉ်းစားပြီးတော့လုပ်ရမယ်အဲ့ဒီစီးပွားရေးကကိုလုပ်ငန်းတိုးတက်တဲ့ထက်ပဲပို့ပြီးတိုးတက်နေရမယ်ရက်သွားလို့မရအောင်ဒီနေရာမှာပဲပြီးလို့ရှိရင်စီးပွားရေးလုပ်ပြီဆိုတာလည်းပတ်စံအောင်ရအောင်ပဲလုပ်ရမယ်ပတ်စံဝင်ရမယ်ကိုကအဲ့ business လုပ်ပြီဆိုတာနဲ့လို့ရှိရင်လုံးဝအဲ့ profit အကျိုးအမြတ်ကိုပဲကြည့်ရမယ်လုံးဝအရှုံးပေါ်သွားလို့မရအောင်ကိုကစီးပွားရေးလုပ်ပြီးဆိုတာအမြတ်လိုချင်လို့လုပ်တာပတ်စံအောင်ရအောင်ရမယ်အရှုံးပေါ်လို့မရအောင်အကျိုးအမြတ်ကိုပဲရအောင်လုပ်ရမယ်ပြီးတော့အဲ့မှာ၈ခုရှိရ business လုပ်လို့ရှိရင်ကြတော့အဓိကအချက်ကပေါ့ဒီချက်ထပ်ပြောရပါဆိုလို့ရှိရင်၈ခုရှိရအစာအုပ်ထဲမှာလည်းပါတယ်ပေါ့နော်အဲ့၈ခုကိုတမီးကအဲ့တစ်ခုချင်းစီလေးပြန်ပြီးတော့ကိုတိတက်လောက်လေးပြန်ပြောပြမယ်ပေါ့ရှင်ဒီ business ရှိလို့ရှိရင်လုပ်လို့ရှိရင်ကြတော့အရေးချင်းရှိရလူတွေနဲ့ပဲပူးပေါင်းတင်တယ်ဖွဲ့စည်းတင်တယ်ပေါ့ဒီ business လုပ်ကိုကစီးပွားရေးတစ်ခုစလုပ်မယ်ဆိုရင်အဲ့အရေးချင်းရှိတဲ့လူတွေကိုကြတော့ဘယ်လိုမျိုးတော့အရင်နှိမ့်ကြတဲ့လူတွေပြောရမှာမဟုတ်ပဲねကိုကအလုပ်တစ်ခုကိုလုပ်မယ်ဆိုလို့ရှိရင်အဲ့အလုပ်တစ်ခုကိုကျွမ်းကျင်တဲ့လူမျိုးတွေဖွဲ့စည်းတင်တယ်ဥပမာဆိုလို့ရှိရင်ကိုကပဲပြုတ်ရောင်းမယ်ထားပါတော့ပဲပြုတ်ရောင်းမယ်ဆိုတော့ပဲရောင်းမယ်ပေါ့ပဲပြုတ်ရောင်းမယ်ပေါ့အကြီးလုပ်ငန်းတစ်ခုလုပ်မယ်ဆိုလို့ရှိရင်ပဲပြုတ်ကိုပြုတ်တဲ့ကောင်းပြုတ်တဲ့လူပဲပြုတ်ဘယ်နာပြုတ်လို့ရှိရင်ဒီပဲကအနေတော်ပဲဘယ်လောက်ထိပြုတ်သွားလို့ရှိရင်မကောင်းဖြစ်သွားလိမ့်မယ်ကြာပြုတ်လို့ရှိရင်ပဲကပြဲသွားလိမ့်မယ်အဲ့လိုမျိုးပုံစံဒီပဲကိုမကောင်းဖြစ်ခံနေကြလို့ရှိရင်လည်းဘယ်လိုမျိုးပြန်ပြီးတော့ပြန်လုပ်ရမလဲဆိုရဲအဲ့အကြောင်းအဲ့နယ်ပယ်မှာတော့အရေးချင်းရှိရပေါ့အဲ့နယ်ပယ်နဲ့ပတ်သက်ပြီးတော့ဆွမ်းဆောင်နိုင်တဲ့လူအဲ့လိုလူတွေနဲ့ပဲဖွဲ့စည်းတင်တယ်အလုပ်ကိုလုပ်လို့ရှိရင်ပြီးရင် business လုပ်လို့ရှိရင်ကြတော့ကောင်းမှုနဲ့မှတ်တိုင်တွေကိုစိုက်ထူနိုင်ရမယ်ပြီးတော့ကိုယ့်ရဲ့ target ကိုကဘယ်ထိကြအောင်သွားမလဲအဲ့ဟာကိုကြတော့လုံးဝအောင်မြင်အောင်ပဲလုပ်နေရမယ်ကိုယ့်ရဲ့မျှော်မှန်းချက်တွေကိုလည်းတစ်စင်းတက်ပြီးတော့ပဲမျှော်မှန်းပြီးတော့အောင်မြင်အောင်လုပ်နေရမယ်ပြီးနောက်တစ်ချက်နံပါတ်3ချက်ကကြတော့ကိုယ့်ရဲ့စီးပွားရေးအသက်မွေးဝမ်းကြအောင်တစ်စင်းပြီးဖြည့်နေရမယ်ဘောကဒီမှာပဲဒီဟာအောင်မြင်သွားပြီဆိုပြီးရထားလို့မရအောင်တစ်စင်းပြီးပြီးတော့လုပ်ငန်းတွေတိုးချဲ့တင်တာတွေလည်းတိုးချဲ့ရမယ်တစ်စင်းပြီးအဲ့လိုမျိုးတွေလည်းလုပ်သွားရမယ်ပြီးတော့နံပါတ်4ချက်ကကြတော့စီးပွားရေးလုပ်လို့ရှိရင်အဓိကအရေးကြီးဖြစ်တဲ့လူမှန်နေရာမှာထားပြီးနိုင်တယ် HR လိုအပ်တယ် HR ကောင်းလို့ HR ဆိုလို့ရှိရင်ကြတော့စက်ရုပ်တစ်ခုမှဆို HR ရှိလို့ရှိရင်ဘယ်နေရာဘယ်လိုကိုက်နေအဲ့လိုမျိုးထားပြီးတော့လူမှန်နေရာမှန်ပေါ့ HR ဖြစ်တယောက်ရှိဖို့ကလည်းလိုအပ်တယ်နံပါတ်5ကျတော့စီးပွားရေးကိုအများအားတိုးတက်နေတဲ့ပုံစံဖြစ်အောင်လုပ်ရမယ်အများအားတိုးတက်နေတဲ့ပုံစံကိုပဲစိတ်ထဲကကျတော့ဒီဟာအောင်မြင်ရမယ်ဆိုလို့ရှိရင်အောင်မြင်ရမယ်အမြဲတမ်းလည်းတိုးတက်နေတဲ့ပုံစံဖြစ်အောင်ကိုက train နေရမယ်အဲ့လိုပုံစံမျိုးနံပါတ်6ကကြတော့အတွေးအခေါ်အယူဆတွေကိုတိုးတက်အောင်အများကြီးစောင့်မယ်ကိုယ့်ရဲ့ great idea ပေါ့ကိုယ်အမြဲအတွေးအခေါ်ကကြတော့အမြင့်မှာပဲရှိနေရမယ်ဘယ်တော့ဖြစ်အမြင့်မှာပဲဒီအနိမ့်မှာရောသွားပြီးတွေးလို့မရအောင်မြင့်တွေးရမယ်အကုန်လုံးနံပါတ်9ကကြတော့ဒီ management မှာပါတယ် POSC ပေါ့နော်အဲ့ POSC ကိုဒီ global အထိသွားပြီးတော့ဟိုကလုံနိုင်ရမယ်အခုဆိုလို့ရှိရင်နိုင်ငံတကာမှာဒီ marketing တွေmarketing မှာဒီ business ကဘယ်လိုမျိုးတွေဖြစ်နေပြီလဲပေါ့နော်ဘယ်လိုပြန့်နှံ့နေပြီလဲဘယ်လိုတိုးတက်မှုတွေဖြစ်နေပြီလဲဆိုတော့ကိုကတွားရောက်လေ့လာစုံစမ်းပြီးတော့အဲ့ဒီ global ထိတွားပြီးတော့လေ့လာနိုင်ရမယ်အဲ့ဒီလည်းတွားပြီးတော့လောက်ကင်နိုင်ရမယ်လုပ်တယ်နံပါတ်10ကတော့ကိုယ့်ရဲ့ career opportunity ကိုလည်းတည်ဆောက်ရမယ်အဲ့ဒီအဓိကကတော့ဒီရလက်ပေါ့နော်ရလက်ကိုတည်ဆောက်အောင်ကိုရဲ့အလုပ်ငန်းရလက်တွေကောင်းနေလို့ရှိရင်ကိုနဲ့ကလူတွေကဒီပစ္စည်းပွားလုပ်ငန်းရှင်များပူပေါင်းခြင်းပဲသူနဲ့လုပ်လို့ရှိရင်သူနဲ့ပူပေါင်းလို့ရှိရင်ရလက်ကောင်းလည်းအများကြီးရတယ်အကျိုးအမြတ်တွေလည်းအများကြီးရတယ်သူကုမ္ပဏီကအရင်အမြတ်တွေရတယ်ဆိုလို့ရှိရင်ကိုနဲ့ပူပေါင်းခြင်းတဲ့လူကပို့ပြီးများလာမှာကိုကိုယုံကြည်မယ်အခါကြလို့ရှိရင်ကိုနဲ့ပူပေါင်းဆောင်ရွက်ခြင်းတဲ့လူတွေများလာမယ်အဲ့ဒါကြတော့ဒီ business ရဲ့ဒီအခြေခံအချက်ပေါ့နော်အရေးကြီးတဲ့အချက်လည်းဖြစ်တဲ့ဒီရှစ်ချက်ပေါ့အဲ့ဒါတွေကို business တစ်ခုဆက်လုပ်ပြီးဆိုအဲ့ဒါတွေဒီဟာတင်တယ်လို့ထင်ပါရဲ့ရှင့်ဒါဒီချက်ထပ်ပြောရတာဒီချက်လည်းပြောရတာတွေလည်းအကုန်လုံးပါရပေါ့နော်အခုပြပြပေးရတော့ business management နဲ့ပတ်သက်ပြီးတော့အကြောင်းအရာလေးပေါ့ရှင့်အားလုံးပဲတာရပြည့်ရွှင်တဲ့နေ့လေးပိုင်ဆိုင်နိုင်ကြပါစေလို့ဒီကနေပဲဆုတောင်းပေးပါရှင့်